ရန်ကုန်မြို့တော်ရေပေးဝယ်မှုဖွံ့ဖြိုးရေးစီမံကိန်းပါဝင်စီမံကိန်းလေးခုအတွက်ဂျပန်နိုင်ငံအပြည်ပြည်ဆိုင်ရာပူးပေါင်းဆောင်ရွက်ရေးအေဂျင်စီ JICA မှတရားဝင်ဖွံ့ဖြိုးမှုအကူအညီချင်းငွေအဖြစ်ရန်63.2 ဘီလီယံချီယူမှာဖြစ်ကြောင်းဗန်နာယေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဦးဝင်းရှင်ရဲ့ပြောကြားချက်အရသိရပါတယ်အဆိုပါချင်းငွေရယူမဲ့ရန်ငွေတွေကိုရန်ကုန်မန္တလေးရထားလမ်းအဆင့်မြင့်တရေးစီမံကိန်းအဆင့်1အတွက်ရန်20ဘီလီယံရန်ကုန်မြို့တော်ရေပေးဝယ်မှုဖွံ့ဖြိုးရေးစီမံကိန်းအတွက်ရန်23.8 ဘီလီယံတီလဝါစိတ်ကန်းအခြေခံအဆောက်အုံတွေဖွံ့ဖြိုးရေးစီမံကိန်းအဆင့်2အတွက်ရန်4.6 ဘီလီယံနဲ့ပဲခူးနောက်ချမ်းဒေသဆယ်ရေပေးမှုဖွံ့ဖြိုးတိုးတက်ရေးစီမံကိန်းအတွက်ရန်14.9 ဘီလီယံအသီးသီးခွဲဝေသုံးစွဲမှာဖြစ်တယ်လို့ပြည်ထောင်စုဝန်ကြီးဦးဝင်းရှင်ကပြောပါတယ်ရန်ကုန်မန္တလေးရထားလမ်းအဆင့်မြင့်တရေးစီမံကိန်းကိုမြမမီရထားအနေနဲ့ဂျပန်နိုင်ငံနဲ့ပူးပေါင်းဆောင်ရွက်မှာဖြစ်ပြီးရေပေးဝယ်မှုဖွံ့ဖြိုးရေးစီမံကိန်းကိုရန်ကုန်မြို့တော်စီမံသားရရေးကော်မတီကဆောင်ရွက်မှာဖြစ်တယ်လို့သိရပါတယ်။တိလဝါစိတ်ကန်းအခြေခံအဆောက်အုံနဲ့ဖွံ့ဖြိုးရေးစီမံကိန်းအဆင့်2ကိုဆောက်လုပ်ရေးဝန်ကြီးဌာနအောက်မှာရှိတဲ့ပြည်သူ့ဆောက်လုပ်ရေးလုပ်ငန်းကဂျပန်နိုင်ငံနဲ့ပူးပေါင်းဆောင်ရွက်မှာဖြစ်ပြီးပဲခူးနောက်ချမ်းဒေသဆယ်ရေပေးမှုဖွံ့ဖြိုးတိုးတက်ရေးစီမံကိန်းတွေကိုလေယာစိုက်ပျိုးရေးနဲ့ဆယ်မြောင်းဝင်ကြီးဌာနအောက်မှာရှိတဲ့ဆယ်မြောင်းဦးစီးဌာနကတာဝန်ယူဆောင်ရွက်မှာဖြစ်ကြောင်းလည်းဦးဝင်းရှိန်ကပြောပါရယ်အဆိုပါချင်းငွေတွေကိုစိုင်းငန်းကာလ10နှစ်ပြန်ဆက်ကာလ230တက်တန်းဖြစ်ပြီးအတိုးနှုန်းကတော့3.3ရာခိုင်နှုန်းဖြစ်ပြီးဇန်နဝါရီလ28ရက်နေ့ကပြည်ထောင်စုဝန်ကြီးကပြည်ထောင်စုလွှတ်တော်ရဲ့အတည်ပြုချက်ရယူဖို့တင်သွင်းခဲ့ပြီးလွှတ်တော်ကဆက်လက်ဆွေးနွေးမှာဖြစ်တယ်လို့သိရပါရယ်